မောင်မြို့နယ်မှာ2021ခုနှစ်ဇူလိုင်လ25ရက်ပောက်ကိုလာခနေနေ့ထိတက်ဆိုင်ရာကြေးရွာရက်ွက်ရေကောက်ပွဲကော်မရှင်ရုံးမှာကြေညာကထားခဲ့တာဖြစ်ပါတယ်။မဲစင်းကထားပြီးတပတ်ကြာတဲ့အချိန်မှာမဲစင်းလာရောက်ကြည့်ရှုသူ20ရာခိုင်နှုန်းသာရှိနေသေးတာပါ။ဒါကြောင့်မဲစင်းကြည့်ရှုဖို့အတွက်ဒီပညာပိုင်ကာမေးတစ်ခုကိုမောင်မြို့မှာရှိတဲ့ရက်ဖွဲ့ဖွဲ့စည်းကိုကူကပြုလုပ်ခဲ့တာဖြစ်ပါတ
ူးပေါ့ဟိုတည်သူတူစိတ်ဝင်စားမှုကတော်တော်ရောကြလာတယ်အဲ့တော့ကျွန်တော်တို့ဒီသက်ဆိုင်ရာအုပ်ချုပ်ရေးတာဝန်ရှိသူတွေတော့ကော်မရှင်တာဝန်ရှိသူတွေလည်းကျွန်တော်စကားပြောတိုင်းလည်းတို့မှာတော့ဒီစနစ်တကျဒီဟာကိုသူ့ရဲ့နာလုပ်ထားတဲ့ဖြစ်ရှိချက်တွေရှိတယ်အဲ့တော့ကျွန်တော်တို့ဒီမောဟာမှာဆိုလို့ရှိရင်ဒီပထမချိန်ဇူလိုင်25ရက်နေ့ August 9ရက်နေ့ဒီပထမချိန်ဘဲစင်းကတ်အဲ့ကတ်တဲ့အချိန်မှာဘဲစင်းကတ်ပြီးတပတ်အချိန်အတွင်းမှာဒါရောက်ကြည့်ရှုတဲ့လူက20ရာခိုင်နှုန်းပဲရှိတယ်ဆိုတော့ကျွန်တော်သိရတယ်။အဲ့ဒီခါကျတော့ကျွန်တော်တို့နိုင်ငံကဒီမိုကရေစီကိုသွားတယ်။ဒီမိုကရေစီရဲ့အခြေခံဒီယူကောက်ပွဲ။အဲယူကောက်ပွဲအပေါ်မှာပြည်သူစိတ်ဝင်စားမှုမရှိဘူးဆိုရင်တော့ဒါပါတီအားလုံးဒါရှုံးတာပေါ့။အဲအဲ့လိုမျိုးကျွန်တော်တို့ဖြစ်မှာကိုစိုးရိမ်နေတဲ့အတွက်ကြောင့်ဒါကျွန်တော်တို့ကဘယ်စီရင်ကြည့်ကြဖို့ဟိုဆိုတဲ့အဲဘယ်စီရင်လာကြည့်ဖို့အသိပညာမြင်မာရဖို့ဒီမှာအခုလို campaign ကိုပြုလုပ်ခြင်းဖြစ်ပါတယ်။အခုလို campaign တစ်ခုပြုလုပ်တာဟာပါတီတစ်ခုအတွက်ပြုလုပ်တာမဟုတ်ပဲရွေးကောက်ပွဲအောင်မြင်ရေးအတွက်ဝိုင်းဝန်းကူညီဆောင်ရွက်တာဖြစ်တယ်လို့ဒီ campaign ကိုဦးဆောင်ပြုလုပ်တဲ့ဒီမိုကရေစီကိုကူညီကြသူများကိုရဲ့ APD မှတာဝန်ခံကပြောပါတယ်။အဓိကကတော့ဒါကျွန်တော်တို့မုံဝါမှာကျွန်တော်တို့အရက်ဘက်အဖွဲ့အစည်းတွေပေါ့နော်။ပါတီမဟုတ်တဲ့အရက်ဘက်အဖွဲ့အစည်းတွေကစုပေါင်းပြီးတော့ရွေးကောက်ပွဲကြီးအောင်မြင်ဖို့အတွက်ဝိုင်းဝန်းကြတာ။ဟောပါတီအဖွဲ့အစည်းတစ်ခုအဲလူပုဂ္ဂိုလ်တဦးတယောက်အတွက်ကျွန်တော်တို့လုံဆောင်ပေးတာမဟုတ်ဘူး။ရွေးကောက်ပွဲအောင်မြင်ဖို့အတွက်ဝိုင်းဝန်းလုံဆောင်ကြတာဖြစ်တယ်ပေါ့။အဲဖြစ်တဲ့အခါမှာကျွန်တော်တို့မုံဝါကရေဘက်အဖွဲ့အစည်းပေါင်းစုစုပေါင်း9ဘွဲ့ကနေစုပေါင်းပြီးတော့လုံဆောင်တာဖြစ်တယ်။လက်ရှိအချိန်မှာတက်ကြွလှရှားသူနဲ့ရက်ဖက်အဖွဲ့အစည်းတွေကရွေးကောက်ပွဲပေါ်မှာစိတ်ဝင်စားမှုနည်းလာတာတွေ့နေရပြီးသူတို့ရဲ့လှုပ်ဆော်အားနည်းနေတာကြောင့်ပြည်သူတွေအနေနဲ့စိတ်ဝင်စားမှုလျော့နည်းလာတာဖြစ်တယ်လို့လည်းဆိုပါရယ်။ဒါကြောင့်အခုလိုအသိပညာပေးကမ်ပိန်းပြုလုပ်တဲ့အတွက်မဲစင်းကြီးရှုတဲ့အပေါ်မှာပြည်သူရဲ့စိတ်ဝင်စားမှုပုံမလာနိုင်တယ်လို့လည်း HPD တာဝန်ခံကပြောပါတယ်ကျွန်တော်တို့ရဲ့ယုံကြည်ချက်ကတော့ဒီရုပ်ကော်ဝတ်စနစ်ခိုင်မာအားကောင်းမှတာလေကျွန်တော်တို့မလိုချင်တဲ့အရင်တုန်းကစနစ်ဆိုးတွေပြန်ပြီးတော့နောက်ကျောင်းမပြန်မှာဖြစ်တယ်အဲ့ခါကျတော့ကျွန်တော်တို့ကတော့ရုပ်ကော်ဝယ်ခိုင်မာအားကောင်းမှုလုပ်မှာဖြစ်တယ်ဟိုပြည်သူဆိုတာကတော့ကျွန်တော်တို့က2015ပဲဖြစ်ဖြစ်2018ပဲဖြစ်ဖြစ်ပေါ့ပြည်သူဆိုတာကတော့ဒီတိုင်းမှာဟိုကိုယ့်ရဲ့စီးပွားရေးမိသားစုစာဝတ်နေရေးကလွယ်လို့အခြားအာနိုင်ငံရေးကိစ္စတွေပေါ်မှာထဲထဲဝင်စိတ်ဝင်စားတယ်ဆိုတာလဲပါတယ်။ဒါပေမဲ့ဒီအချိန်မှာကကျွန်တော်တို့အထူးရတာက2015နဲ့မတူတာ။ဒီချက်ကလူနဲ့ရက်ဘက်အဖွဲ့အစည်းတွေကရုပ်ောက်ပွဲပေါ်မှာစိတ်ဝင်စားမှုနည်းလာတယ်။နည်းလာပြီသူတို့ရဲ့လှုံ့ဆော်အားကတိတ်မရှိတာ။တကယ်တော့သူတို့လှုံ့ဆော်ပေးနိုင်ရင်တော့ပြည်သူလူထုကဒီပေါ်မှာပို့ပြီးစိတ်ဝင်စားမှုညှင်းတက်လာမယ်လို့ထင်တယ်။အဲအဲ့ခါကျတော့ဒါကျွန်တော်တို့ကလည်းဟိုရက်ဘက်အဖွဲ့အစည်းအနေနဲ့ဒီကောက်ပွဲအောင်နေအောင်လှုံ့ဆော်ပေးရတာဖြစ်တယ်။ဒီလိုလှုံ့ဆော်ခြင်းအားဖြင့်လည်းဒါပြည်သူလူထုအဲ့ live ပေါ်မှာတင်ကြမယ် share ကြမယ်အဲ့လိုလိုချင်းအပြင်လည်းပြည်သူလူထုကဒီပေါ်မှာစိတ်ဝင်စားလာပြည့်ခါကြတော့မဲစင်းကိုပို့ပြီးတော့လာရောက်ကြည့်ရှုမယ်လို့ပြောလဲပါတယ်မြို့နယ်အနေနဲ့မဲစင်းကြည့်ရှုသူ20ရာခိုင်နှုန်းသာရှိနေပေမဲ့တချို့ရက်ွက်တွေမှာမဲစင်းကြည့်ရှုသူ80ရာခိုင်နှုန်းလောက်အထိရှိနေပြီးပြည်သူတွေစိတ်ဝင်စားမှုရှိလာဖို့အတွက်ရက်ွက်လိုက်တာဝန်ရှိသူတွေအနေနဲ့အမြဲမပြတ်လှုပ်ဆော်ပေးနေဖို့လိုအပ်တယ်လို့လည်းရက်ွက်အုပ်ချုပ်ရေးမှူးတူကဆိုပါတယ်အဲကျွန်တော်တို့မြောက်ပြည်ရောက်ကွက်ကတော့ဟိုပါပေါ့ဗျာလဲကြီးရှိသူအနေနဲ့ကတော့ကျွန်တော်အမြင်ပေါ့လေဒါတော်တော်လေးအားကောင်းတယ်လေကျွန်တော်ကဆိုလိုရမှာပေါ့နော်ဘာဖြစ်လို့လဲဆိုကျွန်တော်တို့လဲဒီတရက်ခြားတစ်ခါနှစ်ရက်ခြားတစ်ခါပေါ့ကျွန်တော်လိုက်ပြီးရောက်ွက်တယ်អော်ပြီးတယ်မင်းမပါတဲ့လူတွေစေရင်မပါတဲ့လူတွေကြံပါဆိုလို့ဒါလေးကိုလာကြည့်ကြပါဒါကျွန်တော်တို့ကလဲဟိုအုပ်ချုပ်ရေးဘိုင်းကနေပြီးတော့လိုက်ပြီးတော့អော်ပြီးရတာပေါ့လေအဲ့လိုអော်လို့လဲတော်တော်များပြလေသူ့ဝင်စားမှုရှိပါတယ်အားလည်းကောင်းပြီ။အဲရာဂိုင်နှုန်းကတော့ကျွန်တော်အမြင်ကတော့ရာဂိုင်နှုန်းအပြင်ပြောမယ်ဆိုရင်ကျွန်တော်တို့ဟိုအလောက်တော့ရှိနေတယ်ဗျာ။ဟုတ်ပါဗျာ။ခုနစရာဂိုင်နှုန်းတော့ရှိနေတယ်ဗျာ။အဲလောက်ပဲရှိပါတယ်။ဒီအဓိကတော့ကျွန်တော်တို့ကဒီဟိုဘောလေဒီလိုကြီးရှိသူအားကောင်းလာအောင်ကျွန်တော်တို့တိုက်တွန်းပေးဖို့ရှာကျွန်တော်တို့ကဒါလေးလောက်ပါပဲ။ဟုတ်။2015ရွေးကောက်ပွဲမှာမဲစင်းကြီးရှိသူ46ရာဂိုင်နှုန်းကျော်ရှိနေခဲ့ပြီးအခု2020ရွေးကောက်ပွဲကာလမှာမဲစင်းကြီးရှိသူယော်နဲ့လာတဲ့အပေါ်88မျိုးဆက်တဲ့ငញ្ញရင်နဲ့ပွင့်လင်းလူအဖွဲ့အစည်းမှဘုံရတာဝန်ခံကလည်းအခုလိုတုံ့တက်ပြောပြခဲ့ပါတယ်။အတောင်15ရုပ်ရွေးကောက်ပွဲကိုမဲသိန်းကြီးမှု46-50အဲ့ပေါင်းအင်ကြီးကြီးသူတွေကလိုကြတက်သွားတာဖြင့်မဲသိန်းကိုလာကြည့်တယ်။အခု
ဒီကနေ့ပြုလုပ်တဲ့မဲစင်းကြည့်ရှုဖို့အသိပညာပေးကမ္ဘေကိုမွန်အမျိုးဘောကလူစီကာယနေရာတွေဖြစ်တဲ့နိုင်စင်းရှိကန္တရာစေအိုရှင်စင်တာဘူတာရှိကြောက်ကလန်းတို့နဲ့မွန်အမျိုးနဲ့အတွင်းကဂျီဝါတို့ချို့မှာတပြိုင်တည်းပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။